ni dwara dana we ti a de se jao ti tanwa ro kan me di jatha 630 dagawari song yi mu di kan mi de lo dagawari o hu ba yi dagawari se goun de yo song yi mu di se khu kan mi de lo dagawari i du ga me su tin ba dagawari do de ne de yo song yi mu di kha nei de de yo song yi mu di ဒီဝိန္ဒရေကိုစောင့်ကြည့်မှုသည်ကာယင်္ဂရေကိုစောင့်ကြည့်မှုသည်ကာယကံမိသလောဗဒဝါဒီဤတို့ကမဆူတင်ပါတကဝါဒီကာယင်္ဂရေကိုစောင့်ကြည့်မှုသည်ကာယကံမိသလောဗဒဝါဒီအဟုတ်ပါ၏တကဝါဒီသက်ကုန်ငရေကိုစောင့်ကြည့်မှုသည်သက်ခုကံမိသလောဗဒဝါဒီဤတို့ကမဆူတင်ပါတကဝါဒီကာယင်္ဂရေကိုစောင့်ကြည့်မှုသည်ကာယကံမိသလောဘဒဝါဒီအဟုတ်ပါ၏တကဝါဒီသောဒိန္ဒရေကိုဆောင်ရှိမှုသည်ခန္ဓိန္ဒရေကိုဆောင်ရှိမှုသည်ဇီဝိန္ဒရေကိုဆောင်ရှိမှုသည်ဇိဝါကံမိသလောဘဒဝါဒီဤတို့ကမဆိုခြင်းမှာတကဝါဒီမနိန္ဒရေကိုဆောင်ရှိမှုသည်မနောကံမိသလောဘဒဝါဒီဤတို့ကမဆိုခြင်းမှာတကဝါဒီမနိန္ဒရေကိုဆောင်ရှိမှုသည်မနောကံမိသလောဘဒဝါဒီအဟုတ်ပါ၏တကဝါဒီသက်ကုန်ငရေကိုစောင့်ကြည့်မှုသည်သက်ခုကံမိသလောတကဝါဒီဤတို့ကမဆူသင်ပါတကဝါဒီမနိန္ဒရေကိုစောင့်ကြည့်မှုသည်မနောကံမိသလောတကဝါဒီအဟုတ်ပါ၏တကဝါဒီသောဒိန္ဒရေကိုစောင့်ကြည့်မှုသည်ဃာနိန္ဒရေကိုစောင့်ကြည့်မှုသည်ဇီဝိန္ဒရေကိုစောင့်ကြည့်မှုသည်ကာယိန္ဒရေကိုစောင့်ကြည့်မှုသည်ကာယကံမိသလောတကဝါဒီဤတို့ကမဆူသင်ပါ630သက္ကဝါဒီမဆောင်ရှိမှုသည်ကံမိသလောဗဒဝါဒီအဟုတ်ပါ၏သက္ကဝါဒီသက်ကုန်ငရေကိုမဆောင်ရှိမှုသည်သက်ခုကံမိသလောဗဒဝါဒီဤတို့ကမဆူသင်ပါသက္ကဝါဒီသောဒိန္ဒရေကိုမဆောင်ရှိမှုသည်ကာနိန္ဒရေကိုမဆောင်ရှိမှုသည်ဇီဝိန္ဒရေကိုမဆောင်ရှိမှုသည်ကာယိန္ဒရေကိုမဆောင်ရှိမှုသည်ကာယကံမိသလောဗဒဝါဒီဤတို့ကမဆူသင်ပါသက္ကဝါဒီကာယင်္ဂရေကိုမဆောင်ရှိမှုသည်ကာယကံမိသလောဗဒဝါဒီအဟုတ်ပါ၏တကဝါဒီသက်ကုန်ငရေကိုမဆောင်ရှိမှုသည်သက်ခုကံမိသလောဗဒဝါဒီဤတို့ကမဆိုသင်ပါတကဝါဒီကာယင်္ဂရေကိုမဆောင်ရှိမှုသည်ကာယကံမိသလောဗဒဝါဒီအဟုတ်ပါ၏တကဝါဒီသောဒိန္ဒရေကိုမဆောင်ရှိမှုသည်ဌာနင်္ဂရေကိုမဆောင်ရှိမှုသည်ဇီဝိန္ဒရေကိုမဆောင်ရှိမှုသည်သင်္မာကံမိသလောတရဝါဒီဤတို့ကမဆိုသင်ပါသက္ကဝါဒီမနိန္ဒရေကိုမဆောင်ရှိမှုသည်မနောကံမိသလောတရဝါဒီဤတို့ကမဆိုသင်ပါသက္ကဝါဒီမနိန္ဒရေကိုမဆောင်ရှိမှုသည်မနောကံမိသလောတရဝါဒီအဟုတ်ပါ၏သက္ကဝါဒီသက်ကုန်ငရေကိုမဆောင်ရှိမှုသည်သက်ခုကံမိသလောတရဝါဒီဤတို့ကမဆိုသင်ပါသက္ကဝါဒီမနိန္ဒရေကိုမဆောင်ရှိမှုသည်မနောကံမိသလောတကဝါဒီအဟုတ်ပါ၏တကဝါဒီသောဒိန္ဒရေကိုမဆောင်ရှိမှုသည်ဃာနိန္ဒရေကိုမဆောင်ရှိမှုသည်ဇီဝိန္ဒရေကိုမဆောင်ရှိမှုသည်ကာယိန္ဒရေကိုမဆောင်ရှိမှုသည်ကာယကံမိသလောတကဝါဒီဤတို့ကမဆိုသင်ပါ630တကဝါဒီဆောင်ရှိမှုကို၎င်းမဆောင်ရှိမှုကို၎င်းခံဝူရင်မဆိုသင်ပါသလောသက္ကဝါဒီအောမဆိုသင်ပါသက္ကဝါဒီယန္တုဣဒ္ဓနာရော၌ယန္တိမျက်စိချင်းအခြင်းကိုမြင်တော်မိမယောက်ျားစားတော်အမတ်နမိတ်ကိုယူလေရှိသည်ဖြစ်အမတ်နမိတ်ကိုယူလေရှိသည်မဖြစ်နာဖြင့်အတန်ကိုကြားလာတော်ဖြစ်ဖြင့်သဘောတရားဓမ္မယုံကိုသိ၏အမတ်နမိတ်ကိုယူလေရှိသည်ဖြစ်အမတ်နမိတ်ကိုယူလေရှိသည်မဖြစ်ဤတို့လည်းမြတ်စွာဘုရားဟောအပ်တော်သုတ်တန်ပါဠိရှိသည်မဟုတ်ပါလောသက္ကဝါဒီအောရှိပါ၏သက္ကဝါဒီတို့ကြောင့်မင်းဆောင်ရှိမှုတည်လည်းကောင်းမဆောင်ရှိမှုတည်လည်းကောင်းကံမိသရီတံဝရောကံမန္တိကထာပြီ၏